တရုတ်နိုင်ငံရဲ့ဖိတ်ကြားချက်အရတွားရောက်မဲ့နိုင်ငံရေးပါတီ၄ပါတီကလက်ရှိမြန်မာနိုင်ငံရဲ့အကြက်တဲတွေကိုကျော်လွှားနိုင်ရေးဆွေးနွေးသွားမှာဖြစ်တယ်လို့ရခိုင်ဥဆောင်ပါတီရဲ့ပြည်ဥက္ကဋ္ဌဒေါက်တာအေးမောင်က CNI သတင်းဌာနကိုပြောပါတယ်ပါတီမပုံတင်ကြားထားတဲ့နိုင်ငံရေးပါတီတွေဖြစ်ကြတဲ့ AFP ပါတီဥက္ကဋ္ဌကြီးဦးဆောင်တဲ့ပြည်သူ့ပါတီ PP ပြည်ထောင်စုကြမ်းခံရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ရှမ်းနယ်တိုင်းဒေသများဒီမိုကရက်တစ်ပါတီတို့တွားရောက်ကြမှာဖြစ်ပါတယ်အဲ့တော့သူများမြန်မာနိုင်ငံကြီးတို့ဒီကိုမလေးပါတီကတော့ဘာလို့ဆင်းရဲတယ်ဆိုတော့လည်းဒီနိုင်ငံရေးပါတီဒေသကတော့မြန်မာနိုင်ငံကြီးရဲ့ကြီးရင်းနိုင်ငံရဲ့အဖြစ်တစ်ခုအသေးထားတွေကိုတော့ဆင်းရဲဖြစ်ကြတယ်ဖြစ်ပါတယ်။ဒါပေမဲ့ဒီကိစ္စမှာပါဝင်ဖို့လက်ရှိနေသားမြန်မာနိုင်ငံကြီးရင်းနိုင်ငံရဲ့အဖြစ်ကလည်းဘလို့ရုံခွင့်ရကောင်းပါလေရုံခွင့်ပါပဲမြန်မာနိုင်ငံကျေးဇူးတို့ဟုတ်ကဲ့ခန့်ခိုင်ပါပါနဲ့လက်တိုင်းနာကြားအားဖြင့်ဓာတ်ပိုက်ဆွဲပြီးဝါနဲ့ပို့ပြကျေးဇူးတင်ဖြစ်တည်နိုင်တဲ့သတ်သဖြင့်ပို့ပြဒါလေးတွေကတော့ဝိုင်းဝန်းပြီးတော့ဒီသဘောမတူပေမဲ့လို့လည်းတစ်မျိုးစီနဲ့ပါတီတွေကလို့ဒီအဒီကောင်းစင်လိုက်ဆွေးနွေးချက်တက်တယ်ပါဒီလိုဖက်ကလည်းယူဆတာကမနိုင်ငံကြီးကြီးကိုဒီငါးချက်ပေါင်းပေးကဆိုကြောကြဆိုကြဆွေးနွေးချက်ပို့နှစ်ဖက်နော်ဆွေးနွေးချက်ပို့ညာပါလာမယ့်ဇူလိုင်21ရက်နေ့ကနေဇူလိုင်29ရက်နေ့ထိတပတ်အကြာတရုတ်နိုင်ငံကိုတွားရောက်မဲ့နိုင်ငံရေးပါတီ၄ပါတီကိုတရုတ်ကွန်မြူနတီပါတီကဖိတ်ကြားခဲ့တာပဲဖြစ်ပါတယ်အဲ့ဒီခရီးစဉ်တွင်ယူနာမဂျေးလက်ဒေတာဖွံ့ဖြိုးရေးအခြေအနေဂျေးလက်ဒေတာတွေမှာတရုတ်ကွန်မြူနတီပါတီရည်တည်မှုအခြေအနေတွေကိုလည်းလေ့လာသွားမှာဖြစ်တယ်လို့သိရပါတယ်တရုတ်အစိုးရအနေဖြင့်လည်းမြန်မာပြည်ချင်းချင်းချင်းရရှိဖို့လှုံ့ဆော်ရမယ်ဆိုတဲ့သဘောထားရှိကြောင်းဒေါက်တာအေးမောင်ကပြောပါတယ်ကျွန်တော်တို့ကစဉ်းစားထားတဲ့အချက်အလက်တွေရှိပါတယ်ဘက်ကပေးလာရင်ကျွန်တော်တို့ဖက်ကတော့ဒီမှာနေတဲ့ချက်ကိုတို့လွားကျင်တဲ့ကျွန်တော်တို့ဖက်ကဆန္ဒအဓိကကိုချီးကျပါတယ်ပါတီကြိုက်ရပါတို့ဒီအစိုးရရဲ့ခုနကပေါ့ပုတ်ကြီးပုံတဲ့ဒီကံကြီးတန်ကြောင်းလေးလို့ပါဖြစ်နေရှင်ဆောက်မှုတွေခက်ခဲမှမချီးကျပါဘူးအဲ့ဒီမခုပူပေါင်းလို့ရင်လို့ဖြစ်တာလက်ရှိခရီးစဉ်ဟာလူဝိဒိချင်းချင်းနဲ့ချင်းကရလိုအပ်ချက်ကြီးအဲ့ဒီလိုအပ်ချက်ကိုပေါင်းပြောင်းအောင်ပြောင်းဆောင်ရွက်နိုင်ဖို့ဆိုဒီမှာဒီကံရင်းနဲ့လာခဲ့ကလာဒီပုံကိုအထက်ကြရရှိရှိကျွန်တော်တို့အားဖြင့်ကောင်းပြီပို့လိုက်နိုင်ပြီဆိုတော့ဒီကရက်နှစ်ကလည်းမြန်မာနိုင်ငံရေးပါတီ၅ပါတီကိုတရုတ်ကလေးလရေခရီးဖိတ်ကြားခဲ့ပြီးအခုနှစ်မှာနိုင်ငံရေးပါတီ၄ခုကိုဖိတ်ကြားခဲ့တာပဲဖြစ်ပါတယ်။တရုတ်နိုင်ငံကိုဇူလိုင်21ရက်ကနေ29ရက်နေ့ထိပြည်သူ့ပါတီ PP ၊ရခိုင်ဥဆောင်ပါတီ AFP ၊ရှမ်းနယ်အတိုင်းအတာများဒီမိုကရက်တစ်ပါတီ၊ပြည်ထောင်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP မှကောင်းဆောင်တွေတွားရောက်ကြမှာဖြစ်ပါတယ်။